ရှောင်နေလိုက်ပါမိတ်ဆွေသူ့စိတ်ဓာတ်ကိုကိုသိရပြီဆိုရင်ဓာတ်ရိုက်သွားမပြောနဲ့မသိသလိုနေပေးပြီးတော့နောက်ဆိုရင်ကိုရှောင်နေလိုက်ပေါ့သူ့အချင်းကိုရဲမိနေပြီမလားသွားပြီးတော့ပောက်ကွဲမပြနဲ့မသိသလိုနေပေးပြီးနောက်ဆိုရင်ကိုကဆင်ကျင်လိုက်နေရဘလို့ငါဘလို့ဆိုပြီးတော့စကလုံးနေနဲ့စစ်တိုက်နေဖို့မလို့ဘူးရိုးသားချင်းအောင်စောင့်နေတဲ့သူ့အကြောင်းကိုလည်းကိုနားလည်နေပြီမလားဆက်ပြီးတော့အပေါင်းအသင်းမလုံးနဲ့တဖြည်းဖြည်းချင်းရှောင်နေလိုက်ရှေ့ဆက်သွားရင်ကိုယ့်ဘာထိခိုက်စေနိုင်တာမဟုတ်လို့တခါတလေတော့လေကိုသိတဲ့အရာတစ်ခုကကိုယ်စိတ်ထဲမှာပဲမှတ်သားထားဖို့ပဲလိုတာလုံးဝမပတ်သက်မဆက်ဆံဘူးလို့မပြောလို့ဘူးဖြစ်တယ်လို့ဆက်ဆံနေအောင်မဲ့ဆိုရင်လေကိုပေါင်းစိတ်ခွာနဲ့ပေါင်းသိနိုင်ပါတယ်ရိုးသားချင်းအောင်ဆောင်သဘောကောင်းတယ်လို့ဟန်ပြပွဲရမှာနောက်ကောက်ချနေကိုယ့်ရဲ့မကောင်းတဲ့ရင်ကိုအလံတလူလူလို့လေတွေ့အခွင့်ရရင်ရတယ်လို့ဖဲ့ညစ်အရာရာကိုသူ့အပြင်မဟုတ်ဘူးလို့ဟန်ဆောင်မျက်နှာဖုံးစော့ထားတဲ့လူမျိုးတွေကိုဒီတစ်သက်မင်းတွေ့ခဲ့ရင်တော့ကင်းနိုင်တယ်လို့ရှောင်ဖဲကနေလိုက်